ဒီကနေ့ကျွန်မဝင်ငါခြင်းနဲ့ရပါလဲဆိုတော့မျောလင့်ခြင်းဖြစ်တယ်။ဘုရားရှင်သင်အတွက်ပြောတဲ့စကားများအားလုံးပြည့်စုံလာမယ်လို့မျောလင့်ပါအာမင်အရေးကြီးတယ်နော်ဘုရားသင်ကိုပြောတဲ့စကားတစ်ခုမကျန်ပြည့်စုံမယ်လို့မျောလင့်ပါလို့ခေါင်းစဉ်နဲ့ကျွန်မဝင်ငါခြင်းနဲ့ဘုရားစကားရပြီးသားအများကြီးရှိတယ်ကျွန်မတို့မှာဘုရားကျွန်မတို့စိတ်နှလုံးထဲမှာထည့်ပေးတဲ့စိတ်ကူးတွေလှုပ်စေခြင်းနဲ့ဆန္ဒတွေအများကြီးရှိတယ်မရှိဘူးလားရှိတယ်အမေပြဿနာပါလေဖះပေးတဲ့စိတ်ကူးတွေကလေတစ်ချိန်မှပြည့်စုံမဲ့အရာချက်ချင်းဖြစ်မလာတဲ့ကလူကစိတ်ညစ်တတ်တယ်နေ့စဉ်ဖြစ်လာတဲ့ကိစ္စတွေအလုပ်ထဲမှပင်မန်းတာတွေမိသားစုပြဿနာတွေဖျားနာမှုတွေနဲ့တဖြည်းဖြည်းနဲ့ကိုရောစကားတဖြည်းဖြည်းကျမတို့နားထောင်နေဝေသွားပြီးတော့မှငါရှင်းတန်းနေရင်တော်ပါပြီဆိုတဲ့စိတ်မျိုးကျမတို့ရောက်တတ်ကြတယ်ဖြစ်တတ်ကြတယ်မို့ရင်တခါကျလက်ရှိရှိပြီးသား assignment လောက်ရတာပင်ပန်းလွန်းတော့အဲ့ဒီကိုရောပြောတဲ့အကြီးကြီးဆိုရယူပါယုံကြီးကိုကျမတို့ကတိုက်ပွဲဝင်ဖို့ခွန်အားမရှိဘူးဟုတ်တယ်နော်ဘလို့လို့ခွန်အားမဝင်ဘာလို့ကျမတို့သိတယ်လေတခုခုမွေးဖွားဖို့ဆိုတာနာကျင်ခြင်းနဲ့ရင်ဖြတ်တန်းရတယ်တပည့်မွေးပူးတဲ့ကျမတို့ဆိုသိတယ်အာဒီကလေးတော့မွေးဖြစ်အောင်မွေးမှန်းရမယ်အဲ့ဒီကာလတစ်ချက်တော့တော်တော်လေးပင်ပန်းလိုက်မယ်ပြောရင်ဗုဒ္ဓဘာသာ constant နဲ့ဒုက္ခစရိယတစ်ချိန်ကျင့်လိုက်ရမယ်အဲ့ဒါပြီးမှမြင်ရမယ်ဆိုတာသိတယ်ဒါပေမဲ့ပြဿနာပါလေအဲ့ဒါကြီးကိုမွေးဖွားပြီးတော့ကျမတို့ခွန်အားမရှိဘူးဘာဖြစ်လို့လဲအခုလက်ရှိကိစ္စရနေအရန်ပင်ပန်းနေတယ်အဲ့လိုလူများအတွက်ကျမခွန်အားပေးခြင်းနဲ့သင်ကိုဖះပြောတဲ့စကားတွေပြည့်စုံခြင်းတွေနောက်ရှိခြေတလန်းတိုးနိုင်ဖို့ခွန်အားဖြစ်စေဖို့လဲကျမမျှော်လင့်တာဖြစ်တယ်ဟာလေလုယာဆိုတော့ Bible study ပုံစံလေးနည်းနည်းဖြင့်ဖြစ်သွားမယ်အဲ့ဒီတမအရေးကြီးတာပါလဲဆိုတော့ခရိယန်တို့ရဲ့မျှော်လင့်ခြင်းကဘာလဲဆိုတော့ကျမတို့နားလည်ဖို့အရန်အရေးကြီးတယ်ကိုရောပြောတဲ့စကားတွေမျှော်လင့်နိုင်ဖို့အတွက်မျှော်လင့်ခြင်းရဲ့သဘောတဘာဝဘာလဲဆိုတော့သိဖို့အရန်အရေးကြီးတယ်ဘာဖြစ်လို့လဲဆိုဒီမျှော်လင့်ခြင်းကတအားပဲအရေးကြီးတယ်အဲ့တော့ကျမကြားဘူးတာအရင်ကက်သလစ်အသင်းတော်မှာဆိုရင်မျောလင့်ခြင်းမရှိခြင်းကအပြစ်လို့သတ်မှတ်တယ်တဲ့ယုံကြည်ခြင်းမပါဘဲလို့သမျှအားလုံးအပြစ်လို့စံစာပြောတယ်နော်ကျမတို့သိရဒါပေမဲ့ကက်သလစ်အသင်းတော်မှာသူတို့ပြောတာမျောလင့်ခြင်းမရှိတာအပြစ်လို့ပြောတယ်ဘာလို့လဲဘဝကထူထောင်းနေအစင်မပြေဘူးအလုတ်ပြုတ်ပြန်ပြီးဖျားပြန်ပြီးပတ်စံနေနေဝင်လာတဲ့အကျွေးဆက်လက်ကုံသွားကြာတဲ့အခါမခံနိုင်တော့ဘူးဘာမျောလင့်တော့မို့လေမိသားစုနဲ့ဖះရမ်းချစ်တဲ့အရန်စုတောင်းပဲသူတို့လို့တမမအောင်မြင်တဲ့ကကလေးတွေကဘာပြောတတ်လဲအမေတို့ဒီလောက်ဖះဆောင်ပုံမှန်သွားနေကျွန်တော်တို့ဒီလောက်ဆိုဘာလည်းဖြစ်မလားဘာအလုံးဖြစ်ပါဘူးမမျော်လင့်တော့ဘူးဖះစီလောကီသားတွေလိုပဲနေသွားမယ်ခရိယန်တော့ခရိယန်ယုံကြည်ခြင်းတော့လေကဲတင်ချင်းကဲတင်တဲ့ယုံကြည်ခြင်းတော့ရှိတယ်ဖះကဒီပုံစံနဲ့တက်ရှင်ဖို့လုံးဝအလိုတော်မဟုတ်ဘူးဆိုတော့အဲ့ချိန်မှာဘာလိုရတယ်လဲကိုတို့စကားကိုဆက်လက်ဆွေးလမ်းပြီးရှေ့လျှောက်လမ်းနိုင်ဖို့မျော်လင့်ခြင်းဆိုတာအရလိုရတာဖြစ်တယ်နောက်ပြီးတော့ဒီကျမတို့မှာလက်ခဏခဏပြောပြတဲ့ကျမအရန်ခွန်အားရလို့အဲ့မှာဒီဒုတိယကမ္ဘာစစ်အတွင်းကဟစ်တလာကဂျူးလူမျိုးတွေအားလုံးကိုဖမ်းတယ်အများကြီးကိုဖမ်းတယ်တပ်ဖို့လုပ်တဲ့ concentration camp ကိုပို့တယ်အဲ့ဒီထက်မှအရန်ထူးချွန်တဲ့ဂျူးတယောက်ရှိတယ်ဒါပေမဲ့သူတို့ကအဲ့ဒီထက်မှတော်တဲ့လူတွေကြတော့ပြန်ခိုင်းစားတယ်လေ supervisor တွေလှုပ်ခိုင်းတယ်ဆိုတော့သူထောင်မှာသူကြတဲ့ထောင်မှာသူ့လူတွေကိုသူတာဝန်ယူရတယ်သူစီးရင်နေပါတယ်ကောင်းကောင်းလားအရန်တော်တဲ့စီပွားရေးလုပ်ငန်းရှင်ကိုသူကအရန်ထူးချွန်တဲ့လူတယောက်ပြတကယ်တော့သူတို့ကိုလာဆောင်တဲ့ဂျာမန်အဆောင်ဒီဆိုတော့တချို့ကဆယ်တန်းတောင်မအောင်လို့ပြောလို့ရတဲ့ပုံစံမျိုးတွေဘာမှမသိသူတို့ကလက်နဲ့ကင်ပြီးတော့သူတို့ဘယ်လိုခေါ်မလဲသူတို့အာဏာရနေလို့ဖိန်ခေါင်းကျယ်တဲ့စစ်မဲရှိတယ်ဆိုတော့သူတို့မလုတ်တတ်ဘူးမစီမံတတ်ဘူးတော့ဘာလုပ်လဲအကျဉ်းသားတွေထဲကပညာရှိတဲ့လူတွေပြန်လုတ်ခိုင်းတာဖြစ်တယ်ဆိုတော့သူကဘာပြောသူတို့ရဲ့ချက်လက်တွေယူတယ်မိသားစုချက်လက်ယူမှတ်တမ်းတွေလုတ်ပေးဘယ်သူဘာဖြစ်အကုန်လုံးတော့မှတ်တမ်းပါအကုန်လုံးလုတ်တယ်ထောင်ထဲမှာသူကဘာပြောလဲဆိုတော့အကျဉ်းထောင်မှာတဲ့ဘသူကအသက်ရှင်လက်ထွက်မယ်ဘသူတော့ဒီ concentration camp ကိုကြုံနိုင်မှာမဟုတ်ဆိုသူသိတယ်တဲ့သူနောက်ပိုင်းထောင်ကလွတ်လာတဲ့ကသူစာပြန်ရေးတယ်အဲ့ဒါတော့ဘာပြောလဲဆိုတော့သူတို့မျက်နှာကိုကြည့်သူတယ်သူကသူတို့အားလုံးစကားပြောရတယ်မှတ်တမ်းတွေရေးတယ်မိသားစုအကြောင်းတွေနားထောင်တယ်သူတို့မှတ်တမ်းယူရတာကိုထောင်ထွက်သွားလုပ်ပေးတယ်အဲ့မှာတော့ဘာပြောလဲတချို့သောသူတွေတဲ့အသက်ရှင်မယ်ဆိုတော့သူတယ်ဘာဖြစ်လို့လဲသူတို့မှမျောလင့်ခြင်းရှိတယ်ဘာဖြစ်ငါအမေနဲ့ကွဲသွားအမေကိုပြန်တွေ့မယ်အာကွဲသွားတဲ့ညီမလေးနဲ့ပြန်တွေ့မယ်ဆိုတော့သူတို့မှမျောလင့်ခြင်းတစ်ခုရှိတော့ငါဒီထဲမှာအသက်ရှင်နေအောင်ညီမဖြစ်မယ်အစာရေစာမဝဘူးမြင်ဘူးမယ်နော်အိတ်ရတာဒီလိုမျိုးဆင်ဆင်နဲ့ဒီထဲမှာထဲလှဲ့လို့မရဘူးလို့ပြောတယ်တယောက်လှဲ့ခြင်းအားလုံးလှဲ့ရတယ်နေရာမဆန့်တော့အဲ့လိုအထက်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 နဲ့လူတွေကိုလို့ထားတာလေဆောင်းမရှိဘူးစာရေမဝရေစာစာရေပင်ပင်မလုံးလို့ခိုင်းသေးတယ်တဖြည်းဖြည်းနဲ့လူကသေးတာကိုခန္ဓာမခန္ဓာဒါပေမဲ့အဲ့ဒီခက်ခဲတဲ့အချိန်တွေကြားထဲမှာရှင်သန်နိုင်သွားတဲ့သူတွေကဘယ်သူတွေလဲကိုခန္ဆွာကောင်းလို့မဟုတ်ဘူးစိတ်တကူဆောင်လို့ဘာလို့လဲနှလုံးသားထဲမှာမျောလင့်ခြင်းရှိလို့ဖြစ်တယ်အဲ့ဒီလူတွေသူတို့ပြောတဲ့စကားကိုသူနားထောင်တယ်သူ
ဒီကိုပျော်ဖြတ်ခြင်းနဲ့တနည်းပြန်တွေ့ခြင်းနဲ့ဆိုစိတ်နဲ့သူတို့ကိုသူတို့အားမွေးထားတဲ့ကမှာသူတို့အသက်ပြန်ရှင်ကြတယ်မသေးကြဘူးဆိုတော့တွေးရတယ်ဆိုတော့ကျွန်မပြောချင်တာပါလေမျော်လင့်ခြင်းဘလောက်တကူပါတယ်လဲဆိုတာဒီလူတွေကဖျားသခင်ကိုကိုးကွယ်သူဆိုပေမဲ့ယေရှုကိုယုံကြည်သူတွေမဟုတ်ဘူးဒါကြောင့်သူတို့နှလုံးသားထဲမှာအဲ့ဒီမျော်လင့်ခြင်းတစ်ခုရှိတဲ့အခါအခုဖြတ်ကျော်နေရတဲ့လောကငရဲကိုသူတို့ဖြတ်သန်းနိုင်တယ်ထွတ်မြောက်လာကြတယ်သူတို့ချစ်ရခင်ရသူတွေနဲ့ပြန်တွေ့ကြတယ်ဘာဖြစ်လို့လဲမျော်လင့်ခြင်းကြောင့်ဆိုတော့ကျမတို့ဖျားသခင်ခေါ်တဲ့ခေါ်ခြင်းကိုစဉ်းစားကြည့်ပါခရစ်တော်နဲ့တူစူးစမ်းဖို့ခေါ်တယ်စုကျေးဇူးတွေအများကြီးပေးတယ်ကိုရောပေးထားတာအလုံးလောက်ပဲခရိယာနေစိတ်တက်ကြဖို့ဆိုဖြစ်ကုန်ဖြစ်တင်တာအဲ့လိုပြောရင် तू ကမှမကြုံဘူးတာလို့ကျမကိုပြောကောင်းပြောမယ်ကျမကလည်းကျမပြဿနာရှိတာပဲကျမအကြီးကြီးစိတ်တက်ကြဆိုတော့မရှိဘူးကျမစိတ်မာတယ်လူတွေအလွယ်တကူစိတ်တက်ကြတာကြည့်လေကျမအံ့ဩတယ်မရကားမှာဆိုပါစတာတွေလည်းစိတ်တက်ကြရွဆွဆိုင်လုပ်ကြတယ်လေကျမပြင်းပြင်းထန်ထန်တရားစင်တာမဟုတ်တော့အမှန်တိုင်းပြောတာဘာဖြစ်လို့လဲဒီလောကရဲ့စနစ်ဒီနောက်အမေရိကရောက်လာတဲ့ကကျမတွေ့လူတွေအရန်ထတ်ချီဖြစ်တယ်အော်နည်းနည်းပါပါလေးဆိုတော့ငါ space ငါမထီးနဲ့ဒီအရာမပြောတော့ဒီအရာမျိုးပြောကျွန်တော်ညီမပြီးမှအချင်းတို့စူဆဲခံတယ်အေးဆေးပါဟုတ်တယ်နော်အမေဆိုလဲတအားပြောကြမ်းတတ်တယ်အေးဆေးပါဆရာလေးဆိုသုံးနေရိုက်မယ်ဆဲမယ်ကျွန်တော်တို့ကထူသားပေသားကြရတယ်အေးဆေးပဲနည်းနည်းပါပြောရလို့ဘာမှမဖြစ်သူတို့ကတတိလေးပြောမှရတယ်အမလေးအကြာအကြီးကျယ်နောက်ဆုံးအဲ့ဒီကိစ္စနဲ့တရားဆွဲတဲ့အစင့်တိမလိုအပ်တဲ့ emotion ကအရန်ပုံကြီးချဲ့တယ်ဒီနိုင်ငံရဲ့စနစ်အဲ့ဒါအကောင်းမဟုတ်ဘူးအဲ့ဒါမှန်တမ်းရပြောရမယ်ဆိုရင်လူတွေကိုကွဲပြားချင်လို့နောက်ကွယ်ရဒီလိုဖြစ်အောင်တမင်လှုပ်ပြီးရေးသားနေတဲ့လူဆိုးတွေရှိလို့ပဲကျွန်မပြောချင်တယ်အရေးမကြီးတဲ့ကိစ္စမှာအချင်းကုန်ပြီးတော့ဘာလူမျိုးဖြစ်တယ်အဖြူနဲ့အမဲကွဲမယ်အညိုနဲ့အဝါနဲ့ကွဲမယ်ယောက်ျားမိန်းမကိုခွဲမယ်အကုန်လုံးခွဲစိတ်သွောင်းဒါအဲ့ဒါကိုမိမောင်းထိုးပြလိုက်တာဒါလုံးဝအရေးမကြီးဒါ basic လူဖြစ်ခြင်းပဲရှိသေးတယ်လူတယောက်အနေနဲ့ဖျားပေးတဲ့အရေးချင်းနေပညာရေးနေကမ္ဘာလောကကြီးပူကောင်းအောင်ဘယ်လိုလုပ်မလဲဆိုတာမစင်စားအောင်လုံးဝ basic အဲ့ဒီစစ်မှာထားတာဖြစ်ဒါကျွန်တော်တို့နားလည်ဖို့လိုတယ်ကို့သားသမီးတွေလည်းအဲ့ဒါပြောပြတတ်ဖို့လိုတယ်ဘာမှအရေးမကြီးဘူးနေအဝတ်စားလေး Instagram မှာသူများဒီ comment ပေးတာဂရုကိုမဆိုင်နဲ့အသေးဖွဲပါနာမည်ဒီခေတ်လူငယ်တွေအဲ့ဒါတကယ်ကြုံနေရတာဖြစ်တယ်ဆိုတော့ကျွန်မပြောချင်တာပါလေအလောက်ကြီးမားတဲ့ခေါ်ချင်းနေဂတိတွေဖျားပေးထားတယ်အဲ့ဒါပြင်ပါအတွက်လေထာဝရကာလမသိအောင်တရဖူတွေပေးချင်လို့ဒါပေမဲ့ကိုကဒီမှာတိတိဖွဲ့ဖွဲ့လေးကိုမခံနိုင်ဘူးဖះပြောတဲ့အလောက်ကြီးမားတဲ့အဖိုးတိုက်တန်တဲ့ဂရီတွေကိုလက်လျှော့ချင်တယ်။ဒါကြောင့်ကျမဒီကနေ့ပြောချင်တာခရိယန်တို့ရဲ့မျော်လင့်ခြင်းကိုဆွဲလန်းရအောင်။ကိုရောပြောတဲ့စကားတွေကျွန်တော်ကျက်မတက်တာမှာသေချာပေါက်ပြည့်စုံလာမယ်။မပြည့်စုံမချင်းလဲဒီစကားကိုကျွန်တော်ဆွဲလန်းမယ်။အဲ့ဒီကိုဦးတီဗီလှုပ်ဆောင်မယ်လို့ဆုံးဖြတ်ပါလို့ကျမဒီကနေ့ခွန်အားပေးချင်။ဆိုတော့ဘာဘစတဲ့တစ်ချက်ကြည့်ရအောင်နော်။ယောမအခန်းကြီး15အငယ်73ကိုတွားချင်တယ်။ယောမအခန်းကြီး15အငယ်73သင်တို့သည်တန့်ရှင်းသောဝိညာဉ်တော်၏တကူအားဖြင့်မျော်လင့်ခြင်းပါရမီနှင့်ကြွေဝစေခြင်းကယုံကြည်သောစိတ်ရှိ၍ဝမ်းမြောက်တက်တာခြင်းအမျိုးမျိုးတို့နှင့်ပြည့်စုံ၏အကြောင်းမျော်လင့်ခြင်းအရှင်ဘုရားသခင်သည်ကေမတနာတော်မူပါစေသော။ဟာလေလုယာ။ဘုရားသခင်ဘုလို့ခေါ်လဲမျော်လင့်ခြင်းတို့ရဲ့အရှင်မျော်လင့်ရဆိုပါလေအကောင်းမျော်လင့်တာကိုပြောတာကျွန်တော်တို့အားလုံးသိတယ်မျော်လင့်ခြင်းအရန်ကောင်းစားလာမယ်။ဟိုအကိုအရန်မျော်လင့်တောင်းတဲ့အိမ်မက်ကြီးဖြစ်လာတော့မယ်အခုစဉ်းစားကြည့်လိုက်ပါကိုယ့်ရဲ့အိမ်မက်ကပါလေဖြစ်လာမလို့စဉ်းစားကြည့်တခုစဉ်းစားကြည့်တကယ်ဖြစ်နေပြီအချိန်နေဘလို့နေမလဲစိတ်အရန်ပျော်လာရမလားခွန်အားတွေရှိလာတယ်ကိုမျော်လင့်နေတဲ့ရန်တရားလှပတဲ့ဒီနာကဖြစ်လာတော့မယ်လို့သိတာအာမင်ဆိုတော့ဒီမှာပြောတာပါလေဘုရားသခင်အဲ့ဒီမျော်လင့်ခြင်းကိုပေးတဲ့ဘုရားလို့ပြောတာဖြစ်တယ်လက်ရှိချိန်นี่ဘလောက်ခက်ခဲပြီးပြောစရာမကောင်းပါစေကိုရောပြောတာအရင်အဲ့ဒီလှပတဲ့အိမ်မက်ကိုရောတင့်ကိုပေးတဲ့အရှမ်းကောင်းမွန်လာတဲ့စိတ်ကွင်းမက်တကယ်ကိုဖြစ်လာမှာသေချာပေါက်တယ်လို့ဘုရားအာမခန္ဓာကြားရင်ဘယ်လိုနေမလဲအခုပြည့်စုံနေပြီကျေဝင်ရောက်နေပြီလို့ကျမတို့စဉ်းစားမယ်ဆိုရင်ဘုရားရှင်အဲ့ဒါလှုပ်ပေးတဲ့ဘုရားလို့ဒီကျမ်းစာပြောတာဖြစ်တယ်ဖယားနာမအများကြီးရှိတယ်ဒီမှာယောမအဝရဆာအဆုံးသက်ပိုင်းမှာပေါ်လူရတဲ့အကြောင်းကိုရေးတယ်တကယ်ယောမအတင်းတော့ तू မတွေ့ဘူးဘူး तू အရှံအားပေးခြင်းနဲ့ကိုယ်တိုင်သွားတွေ့ခြင်းနဲ့အဲ့လိုကြောင့် तू စာရေးလိုက်တာမရောက်သေးဘူးယောမကို तू ကယောမခါတော့ဖန်းခံပြီးကျင်းသားပွားနဲ့ရောက်သွားတယ်အဲ့တော့ तू ဒီမှာအားပေးတဲ့စကားပါလေမျော်လင့်ခြင်းအဲ့ဒီအရှိပိုင်းမှာလည်း तू ပြောတယ်မျော်လင့်လက်ဝမ်းမြောက်ပါဒုက္ခရောက်တဲ့ခါမှာပါလို့ပါစာဒီစာတမင်သူပြောမျောလင့်ခြင်းသူဒီမှာအများကြီးပြောရဲဆိုတာတွေ့ရတယ်ဆိုတော့ဒီမှာပါပြောလဲအဲ့ဒီမျောလင့်ခြင်းကဘာလို့ပေးတယ်လဲသ
但是呢，我们呢，这个阿变苗人亲，所以说，今朝哩，啊，姐姐培养面貌了嘛，我是了，我们呢，都提前看下来个，谁得大多少把片了嘞？古老苗人亲得背来了，面亲呢，一样熟了，听明白嘛？好吧，不喏，俺妹妹面人那块嘛，老老你嘞，谁他妈吃来呢？哦，阿妹。苗林青啊，但是呢，为你呢，是要滴落来啊。比如讲，为你呢，这个阿片苗林青把人民的追挖事情啊，用几千岁岁月，我们要得大钱，苗苗呢，别受灭掉。你嘛，表他啦，用几千的苗林青，楼上不来把嘞。为你呢，这帮人说的嘛，苗林青背来的，看下把楼上的土嘞，过来用几千个不是楼来人来住嘞。路的桥啊，用几千都苦白等来嘞，用几千得一级了，我用几千新皮啊，谁找你们追来路表来嘞？但么用几千的苗林青十三亩，就么拿来铺路嘞？苗林青一亩拿来用几千说来么稀奶么？哎没？我爸妈用几千我这边铺熟嘞，那边看见十几年的过去呀哦。用几千的苗林那鸭肉锅，面貌表情撇一，面面地那鸭肉锅，地面虽然先长撇一。土用几千张，西路好路啊，千万千我看呀嘞。所以说对呀啦，西单新都的用几千都也高呢个，苗林青西路用几千西啦，都是用几千我十天天的哎，苗林青张地呀叫千万千看呀嘞。他看嘞，怎么啦？够用几千？阿当不么呢？就是啥 exercise 路的？他看嘞嘛，后面不皮路嘞，苗林青谁个嘛？么没苗米啦？用几千了哇！哎呀，看来嘞，用几部奥迪丢掉，可那这么多钱嘛，那么来看哪里办？后边过了哇，俺表嘞木，明朝表没表嘞，过多收到呢，没表不？啊，脑子靠明明明拉来看嘛，过用几千我们嘞，明天不我们就走了，这到水电部漏也没有，好人喏，把皮漏嘞，苗林青已经拉呀没，陪阿表嘞自家嘞带俺，等你小奶奶没说苗林青已经拉皮嘞个，阿里个俺啥比无敌用几千有地少的。我那表嘞，苗岭那一下如果面貌表用几千说那个，过苗岭那个也苦撇拉皮了面来着用几千，那么苗岭他那一下让我们西北那个苦 present 个水鱼了没呀不？啊，苦白鸭皮那个地道，苦米大酥对，苦油白红的西面嘛，啊，酸辣肉啊，酸啊，虾奥利巴特地看到嘞，因为哎，没单看到因说了，因为不是对苗岭钱嘞，哎，那我嘛为奶奶用几千都压来嘞，因压来，所以苗岭钱。苗林呢？哎呀，我面貌表情啊，用几千了表嘞。但么，怎么让苗林请我别查来那个？哎，用几千啊？啥子呀？放那些么稀罗不？哎们，所以这个呢，怎么表阿表情啊？的苦啊？过得大嘛，表阿表他也是个的苦。过来少来的哎呀，别下死的嘞。哎，苗林呢？哎呀，变苗林虽然把了怎么表情嘞？不表嘞，表阿表也是个，么别送别么那个？哎们，虽然么表他嘞，哎喽，苗林请呢，别忘了来看，用几多岁死的，万苗钱谁得大钱？哎，苗苗死的，喽表嘞，哈利路亚！哎喽，把皮嘞，那些钱呢，三千百皮呢，别买，谁是多呢？呢，谁文看爷的，谁楼上爷的，空阿的嘛死了，哈利路亚！所以你来，你来，得心眼的呀！怎么说空阿皮拉巴嘞？土苗林青皮的，用几千阿皮拉嘞？土苗林青皮的，那像江沙噶嘞？第一呀，东库用几千七千苗林青，东库是龙王，像一级的路标嘞。怎么说我听那客人在嘛七千米大一级上出的片，我你手机做的么多嘞？拍七千米大显然的呢。但说来嘛，好不用几千一级上，用几千新到那越南的路的他们来，我一样苦，用几千一级上。真是啊，东苗是龙骨 balance 片啊，老开那啥，怎么说对呀嘞？哎呀，东苗龙怎么说得大嘛？饱满嘞，不不，你呀的家媳妇阿皮我怎么说大呢？哎呀，把那煮来说，怎么的嘛嘞？人家那表布嘞，怎么人家都不加了？到东库洗的大呢，空那煮嘞，他空不洗的呢，真的哈，没看那孬哦。怎么说我把老嘞，七千米大表厂呢，用几千表厂呢，苗林青别厂了把皮嘞，怎么说得大嘞？人嘞，你没看那么？阿西的个钱呢，朝内偷他嘞，那时候他拍个阿内的个，怎么不来么？罗皮的，你东库斯龙业绩的说对呀嘞，说了这样，阿里个呀，东苗斯龙我个人就偶尔杀他呀，不要他嘞，说对呀，这个看你识东，俺识东，一库队用几千苗林青七千一东巴地也是一东巴路队七千米扎的阿面松皮的地，七千米扎了阿面松皮的，咱们讲啥把表嘞？用几千七千地阿面那地也亚路表地也是做 three abiding reality， 阿面那地站你的亚东苗，
ကျမတို့ခရိယန်တက်တာမှာအမြဲဂယုသဆိုင်ကြည့်ရမယ့်အရာ၃မျိုးလို့ကျမပြောချင်တယ်ကျမတို့ကဘာမှမဆိုဆုံးတစ်ခုတည်းကိုပဲလိုချင်ကြရတယ်ထိတ်ဆုံးမဟုတ်ဘူးဒီ၃မျိုးဆုံးလိုအပ်တယ်ယုံကြည်ခြင်းချစ်ခြင်းမျှော်လင့်ခြင်းဒီ၃မျိုးလုံးကအမြဲတည်မယ့်အရာကျမတို့တက်တာမှာလက်လွတ်လို့မရတဲ့အရာလို့ပြောထားတာဖြစ်တယ်ဟုတ်တယ်အဲ့ဒီအဲမှာတော့ချစ်ချင်းမြတ်တာအမျက်ဆုံးလို့ဒီမှာသူပြောတာဖြစ်တယ်ဆိုတော့ဒီအရာ၃ခုတော့တစ်ခုခုကျမတို့လက်လျှော့လိုက်တာနဲ့ကျမတို့သက်တာအဆင်မပြေတော့ဆိုတော့မျော်လင့်ခြင်းဆိုတော့ပါလဲဆိုတော့တစ်ချက်ကြည့်အောင်ဆရာကြီး Terry Law ရဲ့ Deeper Prince ချက်ကိုကျမပြောချင်တယ် Hope အလွယ်ဆုံးပြောရရင် Hope is the confident expectation of the goodness of God မျော်လင့်ခြင်းဆိုတာဘုရားရဲ့ကောင်းမြတ်ခြင်းကိုယုံကြည်စိတ်ချစွာမျော်လင့်ခြင်းဖြစ်တယ် expect လုပ်တာဘုရားရဲ့ကောင်းမြတ်ခြင်းကိုတေချာပေါက်ခံစားရမယ်လို့ယုံကြည်စိတ်ချမှုအပြည့်ရှိခြင်းဟာမျော်လင့်ခြင်းအာမင်ဆိုတော့အသင်သက်တာမှာဘုရားရဲ့ကောင်းမြတ်ခြင်းတေချာပေါက်ခံစားရမယ်လို့ယုံကြည်စိတ်ချမှုရှိလားရှိတာဒါမျော်လင့်ခြင်းဖြစ်တယ်ကိုရောကျွန်တော်ကျွန်မပေးတဲ့စကားတေချာပေါက်ပြည့်စုံမယ်ညီကြီးလက်ခံမလွယ်ပြည့်စုံမယ်လို့ယုံကြည်စိတ်ချစွာမျော်လင့်ခြင်းဒါကျမ်းစာပြောတဲ့မျော်လင့်ခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်ဒီကနေ့ကိုရောတင့်ကိုဘာပြောထားတာရှိသလဲပါရဖွင့်ပြထားလဲဒါရသေးချပေါက်ပြည့်စုံမယ်ဆိုတဲ့တိမှတ်ဆွဲလန်းခြင်းစိတ်ချမှုထားပါလို့ကျွန်မခွန်အားပေးခြင်းတယ်ဆိုတော့ဒီရာ၃မျိုးရဲ့အလုံးလုံးပုံကိုကျမ်းစာထဲမှာကြည့်ကြည့်ရအောင်ခုနပြောသလိုမျောလင့်ခြင်းဆိုတာဘုရားရဲ့ကောင်းမြတ်ခြင်းကိုသေချပေါက်ခံစားရမယ်လို့ယုံကြည်ခြင်းကျွန်တော်တက်တာမှာအခုနဲ့အနာကမှာသေချပေါက်ဘုရားရဲ့ကောင်းမြတ်ခြင်းကိုမြင်တွေ့ရမယ်ခံစားရမယ်ကိုရောစကားတော့ပြည့်စုံမယ်လို့မျောလင့်ခြင်းဒီအရာဖြစ်တယ်ဟာလေလုယာတက်တဲ့အခန်းကြီးတင်ငယ်3နဲ့4ကိုကျွန်မဖတ်ပေးခြင်းဒီနေရာမှာခုနပြောတဲ့ကောရင်သူ7:3ကတိကော7:3ကပြောတဲ့ဒီအရာ3မျိုးအမြဲတမ်းတည်တဲ့ယုံကြည်ခြင်းမျောလင့်ခြင်းချစ်ခြင်း3မျိုးဘလို့တွင်တွင်အလုံးလုံးလဲဆိုတာဒီမှာအကောင်းဆုံးရှင်းပြထားတာဖြစ်တယ်ဒီကျမ်းစာလေးကိုတစ်ချက်လောက်ကျွန်မကြည့်ခြင်းနဲ့တက်တဲ့အခန်းကြီးတင်ငယ်3နဲ့4နှစ်ကနေဖတ်လိုက်မယ်နော်ငါတို့အဖတည်းဟုသောဖျားသခင်ရှိတော်၌သင်တို့သည်ယုံကြည်သောစိတ်နှင့်အကျင့်ကိုကျင့်ခြင်းချစ်သောစိတ်နှင့်ကြိုးစားအားထုတ်ခြင်းငါတို့သခင်ယေရှုခရစ်ကိုမျှော်လင့်သောစိတ်နှင့်တည်ကြည်ခြင်းတို့ကိုငါတို့သည်အစဉ်မပြတ်အောင်မေ့လျက်ဖျားသခင်ချစ်တော်မူသောညီအကိုတို့သင်တို့ခံရသောရွေးကောက်တော်မူခြင်းကိုသိလျက်သင်တို့အပေါင်းကိုအကြောင်းပြုသဖြင့်ဖျားသခင်ယေရှုတော်ကိုကာလအစဉ်ချီးမွမ်း၍သင်တို့အဖို့လို့ငါဆုတောင်းပတ္ထနာပြုလျက်နေကြ၏ဒီမှာပြောတာပါလဲဆိုသည်3ခုယုံကြည်သောစိတ်နဲ့အကျင့်ကိုကျင့်ခြင်းနဲ့ပြီးတော့ချစ်သောစိတ်နဲ့ကြိုးစားအားထုတ်ခြင်းငါတို့သခင်ယေရှုခရစ်ကိုမျှော်လင့်သောစိတ်နဲ့တည်ကြည်ခြင်းလို့ပြောဆိုဒီအရာ3ခုဘလို့လုံးလုံးလဲဆိုတော့ဒီမှာပြောထားတာဖြစ်တယ်ပထမကပါလေယုံကြည်သောစိတ်နဲ့အကျင့်ကျင့်ခြင်းယုံကြည်ခြင်းကအလုံးလုံးတယ်ယုံကြည်ပါရပြောမယ်လက်တွေ့ action မရှိဘူးဆိုရင်ကိုယ်ကပြောတယ်အသေးကိုယ်ကယုံကြည်တယ်ဆိုယုံကြည်တဲ့အတန်းဆက်လှုပ်ရှားရတယ်ဟုတ်ပြီနော်ခရစ်တော်တကယ်ကယ်တင်ရှိပြီယုံကြည်ယုံကြည်ပါလို့ပဲစိတ်ထရမနေဘဇက်ကလည်းတကယ်ဝင်ခံလာတယ်ကိုတော့ကယုံကြည်သူတွေသွားရှာတယ်သွားပေါင်းဖော်လာတယ်ပြိမ္မာတော်လာဒါပါလေယုံကြည်ခြင်းရဲ့အကျင့်များဖြစ်တယ်အဲ့လိုအကျင့်နေရင်းနဲ့လည်းတချို့အချိန်မှာဆူတောင်းချက်တွေဖြစ်များကဖျားဆောင်တွေပျောက်သွားတဲ့လူတွေရှိတယ်ဘာအကျင့်ကပျောက်သွားတယ်ယုံကြည်ခြင်းရဲ့အကျင့်ကပျောက်သွားတယ်ကုန်သွားတယ်အဲ့ဒါပထမအဆင့်ဒုတိယအဆင့်ကပါလေချစ်သောစိတ်နဲ့ကြိုးစားအားထုတ်ခြင်းလို့ပြောတယ်ခုနယုံကြည်ခြင်းကကိုယုံကြည်လို့အလိုလိုလုပ်တာဒါမဲ့တချို့အချိန်မှာယုံကြည်ခြင်းနဲ့လုံနေခုနပြောသလိုဘုရားဆောင်ကပျောက်သွားတယ်။ယုံကြည်ခြင်းနဲ့ဆုတောင်းတယ်ပုံမှန်အစားချောင်းဆုတောင်းပါ2နှစ်3နှစ်အဖြေမရအောင်တော့ပါလဲ4နှစ်မြောက်မှာပေါ်မလာတော့ဘူးဆိုတာမျိုး။အဲ့ဒီအချိန်မှာကိုယုံကြည်နေတဲ့အကျင့်ကိုဆက်လက်ကျင့်အောင်ခွန်အားပေးတာပါလဲဆိုတော့ချစ်ခြင်းမေတ္တာဖြစ်တယ်။ဒီမှာပြောတာချစ်သောစိတ်နဲ့ကြိုးစားအားထုတ်ခြင်း။အေးလို့လို့သုံးတဲ့အသုံးလုံးညာကွာတယ်။ပထမတစ်ခါတော့ work လို့ပြောတယ်အလုပ်လုပ်တယ်။ချစ်ခြင်းမေတ္တာနဲ့တွဲတဲ့စကားကပါလဲထွာထွားဆိုပါလေပင်ပင်ပန်းပန်းလှုပ်ရတာဥပမာလေထုံတဲ့ကနေပူကျဲတဲ့မှာပင်ပင်ပန်းပန်းထုံရရတာအဲ့ဒါပင်ပန်းတဲ့အလုပ်အိမ်မာဒီတိုင်းဒီပြစီလက်ထမင်းချက်တာပါလေအလုပ်လုပ်ခြင်းဒါအေးဆေးလုပ်နိုင်တယ်အခုချစ်ချင်းမြတ်တာပါလို့ပေးလေပုံမှန်ချင်းဒီမှာပင်ပန်းတဲ့အရာမလုပ်ခြင်းနေပူကျဲတဲ့မှာသွားမယ်ရှွန့်ထဲလူရမယ်လောလေထုံနေကိုတွန်းရမယ်ဆွဲရမယ်အရင်ပင်ပန်းတယ်အဲ့ဒါကြီးသွားလုပ်ဖို့ဆိုမလုပ်ခြင်းဘူးလေဒါပေမဲ့အဲ့ဒါလုပ်ခြင်းအောင်လုပ်တွန်းအားပေးတဲ့အရာပါလေချစ်ချင်းမြတ်တာဖះကိုချစ်တဲ့အခါမှာမဟုတ်လေကိုစုတောင်းပေးနေတဲ့လူကိုတကယ်ချစ်တဲ့အခါမှာအရာလွမြောက်စေချင်တဲ့ကိုကိုကြီးရတမာဖြစ်နေနှစ်20ရှိပြီ။ဒါဘာဖြစ်လဲ?ချစ်ချင်းမေတ္တာရှိတဲ့အခါမှာမလောက်ချင်ပေမဲ့ကြိုးစားပြီးချိုးချံပြီးအစာရှောင်စုတောင်းတယ်။ဆိုတော့ကြိုးစားပြီးကြင်ကြံခြင်းကဘာဖြစ်လို့လဲ?ချစ်ချင်းမေတ္တာကြောင့်ဖြစ်တယ်။အာမင်။
So, tomorrow, teaching me, and I shall Lanega go a simmer be me. Nina can be low be lare, da bale. Jose are touching, twirling. Ben Manswa, low something. Era bajale, teaching me dagabe, tomorrow don't be nine. Go material to Bruma Ben Manka, other law you tolling I assage. So that we mum hobu sala, my brother, to Babi be gone a basile. My go chitter literature of Ben Manka, which tomorrow low be. Jose are be chinchan seed. Crito, tomorrow chitter calle lobe. Good up, tomorrow chee your dwan, a pimmin bamman, juza, if you are my same canjin, or good old chitter can such a jo dobili. A dog looming a gowns on a thing over what I say, so we sue besume, sue em soon, eh? Two tatama, crito, chillan, and both chichimita, don't long beaver. I didn't get a yala like a lulu, sick archies of cozy amlo, ninja, and on Siamma Jama Piazon, I am la, chillim, and I look beyond umla. ဖြစ်လိမ့်မယ်အာမင်အော်ဆေးဦးမှာဆင်မမအရင်ကျွန်တော်ကျွန်မကိုစားသွားဆုတောင်းပေးလိုက်မယ်ဖြစ်မဖြစ်လို့လဲချစ်ချင်းမေတ္တာစင်းနဲ့ပြည့်ရှင်တဲ့အခါမှာအနစ်နာခံခြင်းဂျိုးစားပြီးလှုပ်ပေးခြင်းခက်ခဲတဲ့အရာကိုမှလှုပ်ပေးခြင်းတဲ့ twirling on ကောင်းကင်ရွှေပြီမှာရလမြင်ရမယ်ဆိုမျိုးကြည့်ချင်းတဲ့ဆိုရတဲ့ချင်းလေးရှိတယ်ဆိုရကပြောစရာမကောင်း twirling ဆိုတာလေပင်ပန်းပန်းထွန်ရလောက်ရမလို့ပြောတာလေဆက်လုပ်နေပါဆက်လုပ်နေပါ twirling on twirling on ဆိုတာ separate ချင်းလေးရှိတယ် ထိုးချစ်ချစ်မြတ်တာလေတန်ရှင်သောဝိညာဉ်တော်ကသွန်လောင်းပေးတာဖြစ်တယ်ဟာလေလုယာမျောလင့်ခြင်းကဝိညာဉ်တော်ကပေးသလို ချစ်ချင်စတက်ဖတ်နက်ပာစီဗရန့်အဲ့ဒါပဲချိန်မှလာလေမျောလင့်တော့မျောလင့်ခြင်းစိတ်ရှိတဲ့အခါမှာကျမဝင်ကဘူးတဲ့ဆိုတော့ကျမမောင်လေးလည်းနားထောင်လည်းဆင်ပြေမလို့ကျမယုံကြည်တယ်။ဥမာကျမမောင်လေးဆိုရင်သူရက်တောက်တဲ့ပြဿနာရှိတယ်လေအမြဲတောက်တာတော့မဟုတ်တောက်တယ်မပြတ်နိုင်ဘူးနှစ်နဲ့ချီအကြီးစုတောင်းပင်းနဲ့ခိုင်းချင်ကျမလည်းစိတ်ညစ်တဲ့အချိန်ရှိမတောင်းနိုင်တော့တဲ့အချိန်ရှိတယ်။
င့်ချင်းပဲဖះမတတ်နိုင်တာမရှိဖះပဲငါလက်တူလို့လာငါမတတ်နိုင်တဲ့မငါအတွက်ခက်ခဲတဲ့မှုရှိလို့လားလို့ကိုတော်ပြောတယ်တောင်းဝင်ရမလို့ကိုတော်ဂတိပေးတယ်ယုံကြည်သူတယောက်လွတ်မြောက်တဲ့တက်တာနဲ့တက်ရှင်ဖို့လဲအလိုတော်ဖြစ်တယ်အားလုံးသေချာပြီကျွန်မဘာဖြစ်လို့လက်လျှော့ရမလဲဆိုတော့ခုနပြောချစ်ချင်းမေတ္တာရှိတဲ့အခါဆက်ဆုတောင်းပေးနိုင်တယ်ဒါပေမဲ့ချစ်ချင်းမေတ္တာလဲအားကုန်ခန်းတဲ့ကကျွန်မဘယ်ရာကခွန်အားပေးလဲမျောလင့်ချင်းကလက်မလျှော့ဖို့ခွန်အားပေးတာဖြစ်တယ်အဲ့တော့မိထားတဲ့လတွေရှိတယ်မတောင်းတဲ့ချိန်တွေရှိတယ်အဲ့ချိန်မှာအဲ့မျောလင့်ချင်းနဲ့ပြန်ဆုတောင်းဖြစ်တယ်အာမင်ကျွန်မမတောင်းနိုင်တဲ့ချိန်မှာကျန်တဲ့ညီမကိုဖခင်နိုးဆိုဆုတောင်းခိုင်းပြီးတော့ကျွန်မလုံးဝမိသွားတဲ့ချိန်မှာတခါဖုန်းပြောဖြစ်တဲ့က "तू မတောင်းတော့ဘူးလေပြတ်သွားတာပြတ်သွားပြီလေ"ကျွန်မတော့မသိလိုက်ဘူးကျွန်မပြောချင်တာပါလေမျောလင့်ချင်းကကျွန်မတို့ကိုတီးကြီးစွာဆက်လုဆောင်နိုင်ဖို့ခွန်အားပေးတာဖြစ်တယ်နဲ့နဲ့ချီ၁၀နှစ်ကျော်ဆိုတော့နည်းတဲ့ခရီးတော့မဟုတ်ကိုကမျောလင့်ထားတာချက်ချင်းဖြစ်မယ်လို့မျောလင့်တာကိုဆိုတော့ဆယ်နှစ်ကျော်ဆုတောင်းခဲ့တယ်မျောလင့်ချင်းကြောင့်ဆက်လက်ဆွဲဆွဲမဲမဲဆုတောင်းနိုင်တာဖြစ်တယ်ဆိုတော့ဒီကနေ့အခုကျွန်မပြောတဲ့ချိန်မှာဘုရားရှင်တင့်စိတ်ထဲမှာဒီကိစ္စငါသားငါသမီးမျောလင့်ချင်းနဲ့ပြန်တိုက်ပွဲဝင်ပါလို့တင့်ကိုပြောမလို့ကျွန်မယုံကြည်တယ်မင်းဒီလက်လျှော့ထားတဲ့ဒီအရာလေးလေးဒီအိမ်မက်လေးလေးလက်မလျှော့နဲ့အချိန်တန်တဲ့ခါငါပြေဆုံးခိုင်းမယ်မင်းဘက်ကမျောလင့်ချင်းစိတ်ကိုပြန်ဆွဲကင်ပါငါရဲ့ကောင်းမြတ်ခြင်းဒီကဏ္ဍမှာမြင်ရမယ်လို့ဆွဲလန်းပါလို့ကိုတော်ဒီကနေ့တင့်ကိုပြောတယ်လို့ကျွန်မယုံကြည်တယ်အဲ့ဒီကဏ္ဍမှာတင့်ယုံကြည်ခြင်းအတ္တပံဖရာပေးခြင်းတယ်လို့ကျွန်မယုံကြည်တယ်တ
တင်လက်လျှော့လိုက်မဲ့ကိစ္စတွေလက်မလျှော့ဖို့ကိုတော့တင့်ကိုဒီကနေ့ပြောနေတယ်လို့ကျွန်မယုံကြည်တယ်ဟာလေလုယာအဲ့ဒီရာသုံးခုစုံတဲ့အခါကျွန်မတို့တသက်ဟန်ချက်ကြီးစွာသွာလာနိုင်တာဖြစ်တယ်ပြီးတော့ကျန်းစာကပြောတာမျောလင့်ချင်အရင်တော့ကျွန်မမို့တော်ဆောင်ဖြစ်ခါစားကျွန်မလည်းယုံကြည်ခြင်းယုံကြည်ခြင်းသမားလေယုံကြည်ခြင်းကိုကနမိတ်လက္ခဏာလုပ်ချင်တာဟုတ်ဆိုတော့ယုံကြည်ခြင်းကြီးထွားဖို့ပဲအရန်ဆန်မျောလင့်ခြင်းဆိုတာတိတ်မစင်စားဘူးနဲ့နဲ့ချီပြီးကျွန်မစိတ်ထဲမှာမေ့ထားတာတစ်ချိန်မှာဘုရားရှင်မျောလင့်ခြင်းကိုကျွန်မအကြီးကျယ်ဖွင့်ပြတဲ့အခါကျွန်မအခုနောက်ပိုင်းမျောလင့်ချင်းကြောင့်အရန်ပြောဖြစ်တယ်။ဘာလို့လူတွေကမျောလင့်ချင်းမရှိလို့ဆွစိုက်လုပ်ကြတာ။မျောလင့်ချင်းမရှိလို့ဖြစ်တယ်လို့ဘဝကိုရေစုံမျောကြတာ။လို့သူတို့လူတွေမလဲဟိုလာမွေးရစီပြဿနာရှိတဲ့တောက်စားတဲ့ပြဿနာရှိတဲ့ဟိုပြဿနာဒီပြဿနာတကယ်တော့သူတို့ပျက်စီးချင်တယ်လို့သင်ထင်သလား။မဟုတ်ပါဘူး။သူတို့လည်းကောင်းချင်ခဲ့တယ်၊ကြိုးစားခဲ့ကြတယ်၊သတ်စွမ်းသလား။အဆင်မပြေဘူး၊အချိန်မပေးဘူး။ပန့်ပိုးမဲ့သူမရှိနောက်ဆုံးတော့ဘဝကိုရေစုံမျောကြတာဖြစ်တယ်။ဆိုတော့ဒီပြဿနာပါလေမျောလင့်ချင်းကိုလက်လျှော့လိုက်တာအဲ့ဒီလောကအတွက်ဖြေရပါလေကူရောပေးတဲ့မျောလင့်ချင်းဖြစ်တယ်ကျမတို့မှာအဲ့ဒီမျောလင့်ချင်းရဲ့သတင်းစကားလည်းရှိတယ်ဒါပေမဲ့ကျွန်တော်ကျမတို့ဝိညာဉ်တော်နဲ့ပြေဝပါလို့ပြောတဲ့သူတွေကိုယ်တိုင်ကဘဝကြီးကိုလက်လျှော့ပြီးနေတဲ့အခါမှာသူတို့ကကျမတို့စီကမျောလင့်ချင်းခံစားခွန်အားရဆိုရှိကိုမရှိတော့ဘူးဒီလိုပန်ဒမစ်ကာလမှာကဘာလုံးစိတ်လုံးသုံးလုံးခြောက်ချားတဲ့ချင်းတွေမျိုးမှာခမဘလို့လို့တည်ချင်နိုင်တယ်လေမျောလင့်ချင်းစိတ်ရှိလို့တည်ချင်နိုင်တာအဲ့တော့သူတို့စိတ်ထဲမှာမျောကြည့်စီရအရင်ခိုင်မာတဲ့ပုံသက်တွေတရားလုံငန်းခွင့်မှာရှိတယ်ဒါတည်းရဲ့အကောင်းဆုံးခရစ်တော်အတွက်ပုံသက်တွေလည်းဖြစ်တယ်မျောလင့်ချင်းကဆွဲဆောင်မှုရှိတယ်နော်ဒီလူကြီးကအခက်ခဲအရင်ရှိမဲ့ he's tough သူခံနိုင်ဘလို့လဲမသိဘူးပုံမှန်မဲ့ပုံမှန်ခွန်အားရှိရှိသူဆက်လုပ်နိုင်တယ်သူတို့ထူးခြားတဲ့လူပဲခင်ဗျအများအားပါပါလေရေပက်မွန်အောင်တရားဟောနေပေမဲ့ခဏနေစိတ်ညင်းလိုက်ညီးလိုက်ကိုမဟောနဲ့လို့ပြောတာမဟုတ်ဘူးအဲ့ဒါထက်ကိုရဲ့တည်ကြည်ခြင်းစိတ်တက်မကြခြင်းမျောလင့်ခြင်းစိတ်ကိုဆွဲကင်ပြီးရှေ့ဆက်သွားခြင်းဟာမျောလင့်ခြင်းကင်းမဲ့နေတဲ့တောကများဆက်တရင်ပေါင်းများစွာနဲ့ဖုံးလွှမ်းနေတဲ့လောကီသားတွေအတွက်ကြီးမားတဲ့ပုံသက်တွေဖြစ်တယ်ခွန်အားဖြစ်တယ်ခင်ဗျမုန်တိုင်းအချိန်ချင်းတိုက်နေတဲ့နေရာမှာကြောက်ဆောင်ကြီးကဲသူတို့အတွက်ဖြစ်တယ်ဟာလေလုယာဒါကျမတို့ရဲ့အရေးကြီးတဲ့ပုံသက်တွေလည်းဖြစ်တယ်။ကျမပြောပြီးသလိုပဲယုံပါလဲ။ကျမကတော့သူတို့ကိုဗစ်ပြောကျမအေးဆေးပဲ။ငါမကြောက်ဘူးလို့။အားလုံးကယုံကြည်သူကြီးပဲလေ။အားလုံးကတကယ်ဝိညာဉ်နဲ့ပြောရတဲ့ဆရာတွေကြီးပဲလေ။ကျမနဲ့အလုပ်လုပ်နေတဲ့လူတွေက။ဒါပေမဲ့ကျမဖက်ကလည်းသူတို့အတွက်ခွန်အားဖြစ်စေချင်တယ်။မကျမဆရာကြီးဆိုလည်းဖျားတယ်။ယုံမှာဖြစ်ဘူး။အနည်းကအလုပ်လုပ်တဲ့လူပေါ့နော်။သူလည်းဖျားရတော့မဟုတ်ခီးသွားမယ်လို့စစ်လိုက်မှဖျားတယ်ဆိုတာသိရတယ်။ကျမပြောချင်တာပါလေလောကီသားတွေကမျောလင့်ခြင်းကိုရှာကမ္ဘာလောကအချင်းဒီတဲ့ဆိုးလာအောင်မယ်ကျွန်တော်ကျမတို့ကတော့ကိုရောပြောတဲ့စကားတွေပြည့်စုံမယ်ဆိုခရစ်ယာန်တို့မှရှိတဲ့မျောလင့်ခြင်းကိုမပြနိုင်ဘဲနဲ့တော့လူတွေကခရစ်တော်ကိုစိတ်ဝင်စားကြမှာမဟုတ်ဘူး။ဒါဒီကနေ့ကျမပြောချင်တာပါလေဖျားရဲ့ကောင်းမြတ်ခြင်းကိုမျောလင့်ခြင်းမျောလင့်ခြင်းဆိုခုနပြောသလိုဘုရားရဲ့ကောင်းမြတ်ခြင်းကိုမျောလင့်တယ်ပြီးတော့မျောလင့်တယ်လို့ပြောတဲ့ကလောကီသားတွေကမျောလင့်ခြင်းနဲ့ခရစ်ယာန်တွေမျောခြင်းမတူဘာဖြစ်လို့လဲခရစ်ယာန်တွေမျောလင့်ခြင်းကသေချာတယ်ဆိုတဲ့အရာပါတယ်လောကီသားတွေကတော့ wishful thinking မူရမလို့မျောလင့်တယ်နဲ့ပြနှင်းကြမလို့မျောလင့်တယ်ဒီလိုကောင်းလာပါလိမ့်မယ်လို့မျောလင့်ပါတယ်ဒါလည်းလက်လျှော့တဲ့စကားဖြစ်တယ်ခရစ်ယာန်တွေမျောခြင်းကိုသေချာဖို့ဘုရားလုပ်ပေးမယ်အာမင်ဒါဝိမင်းကြီးလည်းလို့ပဲသူ့မှာစိတ်တကြဆရာအချိန်မျိုးမျိုးရှိတယ်။ဒါဝိကပါပြောတယ်လေငါသာတဲ့ငါအသက်ရှင်နေတော့ဖခင်ကောင်းမြတ်ခြင်းကိုမြင်ရမယ်လို့မမျော်လင့်ရင်ငါစိတ်ပြတ်တာကြာပြီလို့သူပြောတာဖြစ်တယ်။ချင်းရောင်ကြီးချမ်းဆောင်ဒါဝိရဲ့အသက်တာနဲ့သူ့ရဲ့ဆင်းရဲဒုက္ခတွေလေ့လာကြည့်ပါ။သူစိတ်တကြမယ်လက်လျှော့မယ်ရှင်ဘရင်ဖြစ်မယ်ဆိုတဲ့ prophet ပြုချက်ကိုလက်လျှော့ဖို့သူ့မှာအကြောင်းရင်းတောင်း6000ရှိတယ်။ဒါမှသူလက်မလျှော့ဘာဖြစ်လို့လဲ။ဖုရားရဲ့စကားကိုဆွဲလန်းတဲ့အတွက်ကြောင့်ဖုရားရဲ့ကောင်းမြတ်ခြင်းကိုဆက်ဆွဲလန်းတဲ့အတွက်ကြောင့်ဖြစ်တယ်။ကျမတို့ရဲ့မျောလင့်ခြင်းကလည်းဖုရားရဲ့ကောင်းမြတ်ခြင်းကိုသိခြင်းနဲ့ဆက်ဆက်နေရနော်။ဖုရားမကောင်းဘူးလို့ထင်ခင်ဗျားမျောလင့်ခြင်းထားစရာအကြောင်းမရှိတော့ဘူး။ဒါကြောင့်ဖုရားကောင်းမြတ်ပါလို့ကျမတို့ဝန်ခံခြင်းတကယ်အရေးကြီးတယ်။ဆိုတော့ကြည့်ရအောင်စာလံ29အငယ်14မှာ73မှာဒါဝိဒ်ပြောတဲ့စကား73နဲ့14ကိုဖတ်ပေးခြင်းနဲ့ကဲစင်စစ်အသက်ရှင်လို့သူတို့နေရတွင်ထာဝရဘုရား၏ကြီးစုတော်ကိုငါတွေ့မြင်နေဟုယုံမှတ်ဆွဲလန်းခြင်းရှိ၏ထာဝရဘုရားကိုမျောလင့်လို့အာယူ၏ရင်းရင်သောစင်ကလုံးရှိလို့ထာဝရဘုရားကိုမျောလင့်လျက်နေလို့ဒီမှာတော့ဗမာလိုကသိမထီရဘူးတော့ပြောတာအကယ်စင်စစ်တဲ့အသက်ရှင်သောသူတို့နေရမှာထာဝရဘုရား၏ကြီးစုတော်ငါမြင်မယ်လို့ဆွဲလန်းနေယုံနေတဲ့အင်္ဂလိပ်လိုတော့
I will see the goodness of the Lord in the land of the living. ဖေအသက်ရှင်ပြောချင်တာငါမသိခင်လို့ပြောတာ။သိပြီးတနေ့မှကောင်းကြီးခံစားမယ်ပြောငါမသိခင်မျက်စိနဲ့တတ်မြင်ရမယ်ခံစားရမယ်နေရမယ်လို့ယုံတဲ့အတွက်ကြောင့်အဲ့လိုသာမယုံခဲ့ဘူးဆိုရင်တော့ငါစိတ်တကြပြီးပြီလို့သူပြောတာဖြစ်တယ်။အင်္ဂလိပ်ကျမ်းစာမှာအဲ့ဒါကြောင့်အောက်မှာတော့ဘလို့အားပေးလဲဘုရားကိုစောင့်မျော် wait on the Lord ဘာမှလို့တော့ညှို့လင့်ပါလို့ပဲပြောထားတာ wait on the Lord ရဲရင်မအားယူပါမျော်လင့်ခြင်းရှိတဲ့ကဘာဖြစ်လဲရဲရင်ခွာယူလာငါ့ကိုဘုရားရှင်မြင်ဖြစ်မယ်ပြောဖြစ်လာအောင်မအခုတော့သူ့အချင်းနဲ့မှာဂူထဲမှာအောင်းနေရတဲ့ဘဝဖြစ်နေပြီတာမန်လူအရင်တော့ prophet ဖြစ်ချက်မကြားခင်တော့အဖေ့အိမ်မှာနေရသေးတောထဲမှာအေးအေးလွလွလွတ်လပ်နေရတယ်ခုတော့ဘာဖြစ်လဲဝရံပြေးဘဝနဲ့တောထဲမှာအောင်းနေရတယ်လာတဲ့လူတွေကလည်းကုံတုံလူစိုးသေးလေးချဘိုးတွေပဲသူ့စီလာတယ်လူစိုးကောင်းဆောင်ဖြစ်နေတယ်ဘလို့လို့ရှင်ပြန်ဖြစ်မလဲပြောင်းမြန်ရင်ဒါပေမဲ့ဖះပရဒန်တနေ့ဣတွေလာလူမျိုးအုပ်ဆိုးရတဲ့ရှင်ပြန်ရမှာဖះငါ့ကိုထားမယ်ဖះကောင်းမြတ်တယ်သူပြောတဲ့စကားတည်တယ်ဖြစ်လာအောင်မယ်ငါမသိခင်မြင်းကိုမြင်တနေ့တော့ငါရှင်ပြန်ဖြစ်မှာပါဆိုတဲ့မျောလင့်ခြင်းရှိတဲ့ခါမှာစိတ်ပြတ်အာရုံခြင်းမရှိဘူးလို့ဒါဝေးကပြောတာဖြစ်တယ်ဟာလေလုယာဘလောက်တိချင်းနေဆိုးလဲအယူလိုတော်နေခဲ့ရတယ်သူသူထွက်ပြေးတယ်ဘလို့မှအခုလဲအောင်းလို့မရတော့တေးမယ်လို့တေးချတဲ့အခါသူများနိုင်ငံထွက်ပြေးခိုးလုံရတယ် refugee သွားလို့တယ် asylum သွားလျှောက်တယ်သူလဲဒါပေမဲ့ဟိုကသူစိတ်မချတဲ့အခါသူကဘာလို့ရလဲအယူဟန်ဆောင်ရတယ်စဉ်းစားကြည့်ပါဘလောက်တောင်မှသူ့အတွက်အိုလေသူ့ရဲ့သူ့ကိုယ်သူလေးစားခြင်းပိုင်းကိုစဉ်းစားကြည့်သူ့အတွက်တော်တော်လေးခက်မှာနော်အယူလို့နေပြရတယ်ဒါတော့ထက်မြက်တဲ့တစ်ချိန်မှာဣသရေလရှင်ပြန်ဖြစ်မှာအရန်တောက်ပါတဲ့အနာကရှိလို့ဖခင်ပြောခံရတဲ့လူကရန်သူစီမှာသွားခိုးလုံတဲ့အခါမှာဟုတ်ကသူ့ကြောက်လို့တတ်ချင်တော့တော့ပါယူရောင်ဆောင်ရတယ်ဆိုတော့အဲ့ထက်ဆိုးတဲ့ချင်းနေတော့မရှိဘူးထင်တယ်ဒါပေမဲ့သူ့ဘာကခွန်အားပေးလဲတနည်းဘုရားပြည့်စုံကမျက်စိနဲ့တတ်အငါမြင်ရငါအသက်ရှင်စင်ပြင်မြင်ရမယ်ဘုရားကောင်းမြတ်တယ်ငါ့ကိုဒီတိုင်းထားခဲ့မှာမဟုတ်သူ့စကားပြည့်စုံခိုင်းမယ်သူ့ရဲ့ကောင်းမြတ်ခြင်းနဲ့ငါ့ကိုတတ်သားစေမယ်ဝါပြောစေမယ်ဝမ်းမြောက်စေမယ်လို့ယုံကြည်တဲ့အတွက်ကြောင့်စိတ်ပြည့်အာရုံခြင်းလုံးဝမရှိဆွတ်ဆိုင်မလုပ်ဘူးသူပြန်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်မျောလင့်ခြင်းရဲ့ခွန်အားတဏျာမှာပြောထားတယ်မျောလင့်ခြင်းဘလောက်တကူပါတယ်လဲဆိုရင်ယောမအခန်းကြီး9မှာပဲပေါလုကဒီအကြောင်းနဲ့အများကြီးသွန်တယ်ယောမအခန်းကြီး9အငယ်9ကိုလည်းကျိုက်ကျမ်းစာကိုကျွန်မအရင်သဘောကျတယ်ယောမအခန်းကြီး9အငယ်9သူမျောလင့်ခြင်းဒီရှစ်ကြောက်စရာအကြောင်းနဲ့ကင်းလို့၏တဲ့ Hope never disappoint us လို့ပြောတာဖြစ်တယ်ပြောလင့်ချင်းဟာရှက်ကြောက်စရာကြောင်းတဲ့ကင်းလို့ဆိုငါအဖေငါ့ကိုကားဝယ်ပေးမယ်ပြောတယ်ဆိုမရတဲ့ကဘာဖြစ်လဲအဆက်ကွဲတယ်နော်ဆိုဒီမှာပြောတဲ့မျောလင့်ချင်းဖေကငါမင်းကိုကားဝယ်ပေးကားပေးမယ်လို့ပြန်တေချပေါက်ပေးမှာမလို့သူငယ်ချင်းနေရှိမှာမျက်နာမပြောရှက်မကွဲအဲ့တော့ပြောချင်တာဖြစ်တယ်အေးမဲကိုကယုံကြည်ဝင်ခံနဲ့မလားလူတွေပဲနေတော့ဝင်ခံနေတာပြောချင်းနေဘာဖြစ်လာလို့လဲနေချင်းနေတခြားစီလူတွေကျွန်တော်တို့မကဲ့ရဲ့ဘူးလားကဲ့ရဲ့ခံရတယ်ဒါပေမဲ့ဒီကျမ်းစာဘာပြောလဲဘုရားကိုမျောလင့်တဲ့အခါဘုရားကောင်းမြတ်ခြင်းကိုမျောလင့်တဲ့အခါလုံးဝအရှက်မကွဲရဘုရားအာမခံတယ်အာမင်အာမခံစကားဖြစ်တယ်ဘုရားရဲ့အာမခံချက်ကျွန်တော်ကားဝယ်တဲ့ဖုန်းဝယ်တဲ့အိမ်ဝင် guarantee ကြည့်တယ်မပနနဲ့အာမခံဘုရားတသက်စာအာမခံငါစကားကိုမင်းဆွဲလန်းလို့လုံးဝမျက်နှာမပြတ်စေရအောင်ငါဂတိတည်တဲ့တေချာပေါက်မင်းအသက်ရှင်နေတော့ပြည့်စုံတာမြင်ရမယ်အာမင်အာမင် hallelujah ဆိုဘုရားရဲ့ဂတိတော်စင်လာကြည့်ပါတေချာပေါက်ပြည့်စုံလာမယ် hallelujahလုံးဝအရှက်မကွဲရအောင်ရဲရဲသာစက်ဝင်ခံပါအာမင်ခမောင်ဘုရားရှင်လုံးဝအရှက်မကွဲစေဘူးလုံးဝစိတ်မပြတ်စေဘူး hope never disappoint ah ဖြစ်လာမလို့ညောင်းတယ်မရလိုက်ဘူး disappoint ဖြစ်တယ်အဲ့ဒါကိုပြောတာဖြစ်တယ်ဆိုတော့ဒီကျမ်းစာကဘုရားရဲ့အာမခံချက် guarantee ဖြစ်တယ်ဘုရားရဲ့ကောင်းမြတ်ခြင်းကိုယုံကြည်မျှော်လင့်တယ်ဘုရားပြောတဲ့စကားကိုမျှော်လင့်တဲ့အခါလုံးဝစိတ်မပြတ်ရအောင်လို့ဘုရားအာမခံတယ် hallelujah ဒီတဲ့ကောင်းတဲ့ကျမ်းစာမရှိလို့ကျွန်မယုံကြည်တယ်ဒီကျမ်းစာအလို့မကျက်သေးရင်ကျက်ပါလို့ကျွန်မအားပေးခြင်းတယ်ဘုရားကိုယုံကြည်မျှော်လင့်ခြင်းလုံးဝရှက်ကြောက်စရာအကြောင်းမရှိဘူးဘုရားကလုံးဝတင့်ကိုစိတ်ပြတ်စေမှာမဟုတ်ဘူးအာမင်ဒီနေ့ကိုတော့တင့်ကိုဘာပြောထားတယ်လဲတင့်အသက်ရှင်နေစဉ်ပင်သေချာပေါက်မြင်ရမယ်ဒီအသင်းတော်အတွက်ယုံကြည်မျှော်လင့်နေတဲ့ဘုရားပေးတဲ့ယုံကြည်ခြင်းတွေယူပါယုံနေသေချာပေါက်မြင်ရမယ်အာမင်Hallelujah ဆက်ကြွေးကြော်ပါလူတွေကမင်းတို့တင်းတော့တေးသေးလေမင်းတို့ရဲ့ဝင်ဝင်ကိုကြည့်ပါအောင်လူနည်းနည်းလေးနဲ့အဲ့ဒါကိုမကြည့်ပါနဲ့ကာလအချိန်တန်တဲ့ကဘုရားနှိုးဆော်အရှိနောက်တောင်မြောက်ကနေဘုရားရှင်အရင်မြစ်တွေပေးနိုင်တယ်လူတွေပေးနိုင်တယ်သူပြောတဲ့စကားပြည့်စုံခိုင်းလိမ့်မယ် Hallelujah မြန်မာပြည်အတွက်ကြီးမားတဲ့ကောင်းကြီးဖြစ်တဲ့အသင်းတော်ဖြစ်လာမယ်ဘုရားရှင်လှုပ်ခိုင်းတာအများကြီးရှင်အမေရိကအတွက်ကြီးမားတဲ့ကောင်းကြီးဖြစ်တဲ့အသင်းတော်ဖြစ်လာမယ် hallelujah လူမျိုးတကာအတွက်ဆုတောင်းပြီးတော့မှလူမျိုးတကာအတွက်သာသနာပြုတဲ့အသင်းတော်ဖြစ်ဘုရားချီးမြှောက်အောင်မယ်
ယုံကြည်ဆွေးနွေးရအောင်ဒါတော့ကြီးမားတဲ့မှုထဲမှာဘုရားရှင်သင်ကိုခေါ်တာဖြစ်တယ်ဟာလေလုယာလက်ရှိအခြေအနေကိုကြည့်ပြီးစိတ်မညစ်ပါနဲ့လက်ရှိခက်ခဲရတဲ့အခြေအနေချိုးချံရတာလည်းကြည့်ပြီးစိတ်မညစ်ပါနဲ့ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းမေတ္တာကိုဆွဲလန်းရအောင်တေချာဖို့ဘုရားငါအတွက်ပြောတဲ့စကားပြည့်စုံမယ်လို့ဒီကနေ့ကျွန်တော်စိတ်ဆွဲလန်းရအောင်ဟာလေလုယာအဲ့အတွက်ကိုရောကိုချီးမွမ်းရအောင်တေးရဲ့ယုံကြည်ခြင်းပြန်ပြီးတော့အားပြည့်လာတီကြီးစွာဆက်ပြီးတော့အဲ့ဒီယူပါအောင်အတွက်ခမဆက်အလုပ်လုပ်လာနိုင်မယ်ဟာလေလုယာဟာလေလုယာဘုရားသခင်ကပျက်စီးနေတဲ့အချိန်တွေမှာပင်မျှော်လင့်ခြင်းတွေစကားအမြဲပေးဆိုကျမ်းစာတစ်အုပ်လုံးမှာကျွန်တော်တို့တွေ့ရတယ်ကျွန်တော်အမြဲကိုးကားလူတွေခွန်အားတဲ့ကျမ်းစာပါလေယေရမိ29:7စိတ်တမကြနဲ့ဂျွန်ဘွားရောက်သွားပြီးတိုင်းပြည်ဆုံးရှုံးသွားပြီးဘယင်မရှိတော့ဘူးအဲ့ဒီလူတွေကိုကိုရောဘာပြောသလဲသင်တို့အတွက်ထားတဲ့အကျံစီတွေငါသိတယ်မင်းတို့အကျိုးနဲ့ပြီးဒုက္ခရောက်ဖို့မဟုတ်ဘူးမျော်လင့်နေတဲ့မျော်လင့်နေတဲ့သုံးတဲ့စကားပါလားလှပအနာကလို့ပြောချင်တာနော်မင်းတို့မျော်လင့်နေတဲ့လှပနေတဲ့အနာကဆိုအကျိုးကိုရစေဖို့ငါအကြံစီတွေကိုငါသိတယ်လို့ကိုရောပြောတာဖြစ်တယ်ဟာလေလုယအခုလည်းခမားစစ်တော်ငါလမ်းချော်သွားပြီးငါအရွေးမှားသွားပြီးပြန်လာလို့မရတော့လို့ထင်ကောင်းထင်မမဟုတ်ဘူးအသက်ရှင်နေသူတွေတင်မှမျော်လင့်ခြင်းရှိတယ်ကျွန်မအမြဲပြောတဲ့နောက်စကားကြားဖို့မယ်အသက်ရှင်နေတဲ့ခွေးတကောင်ဟာသင်နေတဲ့ရှင်သေးတဲ့ပိုကောင်းတယ်အရင်ကအဲ့တုတ်တန်ချင်းချင်းဖျားရှင်တာဘာပြောလဲမသိဘူးဒါမဲ့ကျမကြီးလာကအရင်ခွန်အားရတယ်ဘာဖြစ်လို့လဲသက်ရှင်နေသူကျမမှမျောလင့်ခြင်းရှိသေးတယ်ကိုတော့ပြောတဲ့အရာတွေကျမသက်တာမှာပြည့်စုံတာမြင်ရမဲဆိုမျောလင့်ခြင်းကျမမှာရှိတယ်ဆိုဒီကနေ့နိုးလာတဲ့ကငါအသက်ရှင်နေဆိုတော့တည်တဲ့ကဘုရားကိုကျမချီးမွမ်းနိုင်တယ်ဟာလေလုယာဘာဖြစ်လို့လဲပြည့်စုံလာအောင်မယ်ဟာလေလုယာကိုတော့တင့်ကိုပြောတဲ့ဆိုနောက်တနေ့နိုးထလာတဲ့စဉ်းစားပါဘုရားကပြောတယ်မင်းနိုးလာတယ်နော်ထာဝရကာလမရောက်သေးဘူးဘာဖြစ်လို့လဲငါမင်းကိုပြောတဲ့စကားပြည့်စုံအောင်လုပ်ပေးအောင်မယ်အာမင်အသက်ရှင်နေတော့အသက်ရှင်တဲ့သူတွေကြားမှာဆိုတာမင်းအသက်ရှင်စဉ်ကာလမြင်တွေ့ခိုင်းမယ်လို့ဘုရားပြောတာဖြစ်တယ်ဟာလေလုယာသင်ရဲ့မျောလင့်ခြင်းကိုဒီကနေ့အားပေးပါသင်ရှင်သောဝိညာဉ်တော်ရဲ့ဘုရားထည့်ပေးတဲ့မျောလင့်ခြင်းကိုခံယူပါမျောလင့်သောစိတ်နဲ့တည်ကြည်စွာအားကြီးတဲ့ရှိကိုဆက်ပြေးအောင်လို့ကျွန်မဒီကနေ့ခွန်အားပေးခြင်းနဲ့ရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေကျွန်တော်